Hi မင်္ဂလာပါ Zoeii English မှာကြိုဆိုပါရစေကျွန်မကဤဖြစ်ပါတယ်ဒီနေ့တော့ကျွန်မ vocabularies နဲ့ပတ်သက်လို့မှတ်ရလွယ်မယ့်နည်းလေးတွေကိုစာအုပ်တချို့ကနေကိုကဖတ်ပြီးတော့ကျွန်မထုံနှုတ်ပေးထားတယ်ပေါ့နော်အဲ့တော့ဒါအရင်တော့ survey ဖြေထားတဲ့လူတချို့ရဲ့အခက်အခဲလေးကိုထုံနှုတ်ထားတာပေါ့နော်များသောအားဖြင့်ဒီ grammar လေ့လာရင် vocabulary တိုးပြီးသိအောင်လုပ်တာ vocabulary မှတ်မိအောင်လုပ်ရတာကမမမီပဲနဲ့ essay တစ်ခုခုရေးတယ်ဆိုလို့ရှိရင်စကားအသုံးလုံးတွေကဘယ်ဟာတော့မှမသိပဲဝဲလဲလိုက်နေတာတရားမျိုးရေးပါတယ်ပြီးရင်အဓိကကတော့ vocabulary လေ့လာပြင်မဲ့စကားပြောရင်ထဲမသုံးတတ်တာမမှတ်မိတာအဓိကမမှတ်မိတာတွေပါတယ်ပေါ့နော်နောက်ပြီးရင်အခက်အခဲစကားလုံးတွေကြည့်ရင်လည်းမေ့သွားတယ်အဲ့တော့စိတ်ညစ်ရတယ်နော်နောက်တစ်ခုကတော့ကိုယ်လေ့လာရဲဒါပေမဲ့ဒီ porous speech တွေမှာဒီလို writing တွေပါတယ်မှာထည့်ရေးတာတွေပါတယ်နေရာတော့ခွဲခြားရတာတော့စကားသုံးလုံးတွေမှာတော့စတာမျိုးတွေလည်းဖြစ်လိဖြစ်တာရှိရပြဿနာတွေပေါ့နော် vocabulary အားနဲ့အကြောင်းစာဖတ်ရင်တော့ခက်ပါတယ်ရေးတာနဲ့ပြောတာမသိတဲ့စလုံးရှောင်လို့ရပါမယ်စာဖတ်ရင်မသိရများတော့နားမလဲတော့ဘူးအဲ့နည်းကိုကျွန်တော်ဒီထဲမှာတချို့ဟာလေးကိုထည့်ပေးပါမယ်တခါလေကျ English story ရဲ့ဖတ်တဲ့အခါဖတ်နေပြီမဲ့စာရေးဆရာပြောခြင်းတဲ့ဆိုလို့ရင်ကိုနားမလဲတာရှိတယ်vocabulary ပိုင်းမှာလည်းတချို့အလုံးလေးတွေချက်ထားတယ်သိရတာနဲ့မေးသွားရရှိတယ်ဟုတ်ပြီဒီနေ့ video focus ကကျွန်မအဲ့လို memory ပိုင်းနဲ့ပတ်သက်တဲ့ဥစ္စာလေး focus ပေါ့နော် reading နဲ့ဆက်ဆက်မယ် vocabulary တွေကအကုန်လုံး English စာ4 skill နဲ့အကုန်ဆက်ဆက်တဲ့အတွက်ကျွန်မအားလုံးကိုတော့ focus လုပ်မှာမဟုတ်ပါဘူးဒီနေရာမှာတော့ reading လေးနဲ့တော့နည်းနည်းတော့ဆက်ဆက်တယ်ဒါပေမဲ့ reading ကတည်တဲ့အနေနဲ့ video တစ်ခုအနေနဲ့ကိုနောက်ပိုင်းမှာကျွန်မလုပ်ပေးဖို့အစီအစဉ်ထားရတယ်ပေါ့နော် A learning guide for beginner lesson နဲ့မှာရှင်းပြခဲ့သလိုပဲ English 4K မှာဆိုလို့ရှိရင် listening နဲ့ reading ကနေပြီးတော့လေ့လာလိုက်တဲ့အရာတွေများသလိုမျိုး speaking နဲ့ writing မှာပို့ပြီးအားသွက်လာမယ်အဲ့မှာဝေါ်ရတဲ့ဖြစ်တဲ့ vocabularies တွေကဒီ 4 skill လုံးနဲ့အကုန်လုံးဆက်ဆက်ပါတယ်ဒီဗီဒီယိုလေးထဲမှာတော့စာဖတ်ရင်းနဲ့များကိုမသိတဲ့စကားလုံးတစ်လုံးကိုတွေ့ခဲ့ပြီဆိုလို့ရှိရင်ဘယ်လိုမျိုးအဓိပ္ပာယ်ရှာဖွေမလဲအဓိပ္ပာယ်ရှာဖွေပြီးသားစကားလုံးကိုဘယ်လိုမျိုးအတန်ထွက်အောင်လုပ်မလဲအတန်ထွက်တာပြီဆိုဘယ်လိုမှတ်မိအောင်လုပ်မလဲပြီးလို့ရှိရင်အတန်တော့ထွက်တာပြီအဓိပ္ပာယ်ကိုသိပြီဆိုလို့ရှိရင်ဒီအဓိပ္ပာယ်နဲ့အတန်ထွက်ကိုနားလည်ဖို့အတွက်ဘယ်လိုမျိုးဆက်မလဲဒီပြီးတော့နောက်တဲ့ vocabulary ပို့ပြီးတိုးပွားအောင်ဘယ်လိုလေ့လာမလဲဆိုတဲ့နည်းစဉ်စဉ်လေးကိုကျွန်မ Canal like လေးခွဲပြီးပြပြပေးမှာဖြစ်ပါတယ်ပုံမှန်အပြင်ကျွန်တော်တို့မသိတဲ့စာပိုက်တစ်ပုဒ်ကိုဖတ်မယ်ဆိုလို့ရှိရင်ဆရာတွေအနေနဲ့အဲ့ဒီက keywords တွေကိုအရင်ဆုံးအဓိပ္ပာယ်တွေကိုပြောပြလေးရှိတယ်သင်နည်းရှိတဲ့ဒါမျိုးကိုကျွန်တော်တို့ pre-teach vocabulary လို့ခေါ်ရပါတော့ဒါမှအရင်တော့နီးရဆိုလို့ရှိရင်ဒီစာပိုက်မှာကြည့်မယ်ဆိုလို့ရှိရင် The Tale of Johnny Town Mouse ဆိုတဲ့ story လေးပေါ့နော်ဒါ Johnny ဆိုတဲ့ Town Mouse မှာမြို့ပတ်မှာနေတဲ့ကြွက်ကလေးရဲ့အကြောင်းကိုဒါလေးအကျိုးကျုံးလေးပြပြထားတာပေါ့နော်ဒီမှာဆိုကျွန်တော်တို့လေ့လာခဲ့တဲ့နေရာဆိုလို့ရှိရင်စာပိုက်တစ်ပိုက်ကိုမဖတ်ခင်ဆိုလို့ရှိရင်ဆရာတွေကအဲ့ထဲကဒီစာပိုက်ကအဓိပ္ပာယ်ကိုနားလည်နိုင်မဲ့ကျောင်းသားမသိနိုင်မဲ့စကားလုံးမျိုးလေးတွေကိုရွေးထုတ်ပြီးတော့ကြတော့မြန်မာလိုပြောပြပြီးအရင်ဆုံးချပေးပြီးမှစာဖတ်ကြည့်တဲ့အချိန်ကြလို့ရှိရင်ဒီစလုံးကဒီဟာပဲဆိုပြီးအဲ့လိုမျိုးပြောလို့ရှိရပေါ့နော်ဒါကျွန်တော်တို့သမီးတို့ကြတင်တဲ့နည်းပေါ့အကယ်၍များဆရာတင်တဲ့လူမရှိလို့ကိုယ့်ကို self study လုပ်မယ်ဆိုလို့ရှိရင်ရောဥမာသတင်းလိုမျိုးဖတ်မယ်ဆိုလို့ရှိရင်ရောဘယ်လိုလုပ်မလဲ The Guardian ဆိုတဲ့ news website ကိုသွားကြည့်မယ်ဆိုလို့ရှိရင်ဥမာ for example ဒါလေးဆိုလို့ရှိရင်My life completely turned around is manifesting the key to happiness or wishful thinking. Okay. ကောင်းစဉ်ကိုကြည့်ပြီးဆိုလို့ရှိရင်အဓိက keyword ဖြစ်တဲ့ manifest လုပ်တယ်ဆိုတဲ့ဥစ္စာကိုနားမလဲဘူးဆိုလို့ရှိရင်ကျွန်တော်တို့ရှေ့ဆက်ဖတ်ရတဲ့ဥစ္စာမှာခက်ခဲဖြစ်တယ်ပေါ့နော်အဲ့တော့အရင်ဆုံးဘာလုပ်မလဲဆိုကျွန်တော်တို့ dictionary သုံးတယ်လွယ်ကူဆုံးနည်းနဲ့ဆိုလို့ရှိရင် okay အဲ့တော့ manifest ဆိုပြီးရိုက်ထည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာ manifest ဆိုတာ verb အနေနဲ့သုံးတယ်ဆိုတော့ဒီမှာမြန်မာလို့ဆိုရင်တော့ပေါ်လွန်သည်ပြသည်ပေါ့နော်တချို့စကားလုံးလေးမြန်မာပြည်တံမှာရှာရဲဆိုမှမြန်မာစာကိုရဲ့အဓိပ္ပာယ်ကတေချာမပေါက်တာရှိရဲ့အဲ့ကျင်ကြတချို့ English dictionary တွေကရှင်းလင်းဖြစ်အောင်သူတို့ကရှင်းပြပေးတဲ့အရာလေးလည်းရှိတယ်ပေါ့နော်အဲအကြောင်းကိုအားသားတဲ့ဥစ္စာလေးကိုတစ်မျိုးထပ်ပို့ပြီးရှာကြည့်စေလိုပါတယ်အဲ့တော့အခုနေသားမှာဆိုလို့ရှိရင်ဒီ manifest ကိုနားမလည်သေးဘူးဆိုလို့ရှိရင်ကိစ္စမရှိပါဘူးပေါ်လွန်သည်ဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်မနောက်ထပ်ပြောမယ့် technique တစ်ခုမှထည့်ပြီးပြောပြပေးသွားမှာမဟုတ်လို့ပါNumber 1 memory strategy အနေနဲ့ phonology ကိုလေ့လာမယ် phonology ဆိုတာအတန်ထွက်ကိုလေ့လာတာကိုပြောတာအဲ့တော့ကျွန်တော်တို့အနေနဲ့အတန်ထွက်ကိုထွက်တတ်ပြီဆိုလို့ရှိရင်ဘယ်လိုမှတ်မိအောင်လုပ်မလဲဆိုတာဒီ strategy လေးမှာပြပြပေးပါမယ် threaten ဒီမှာနှစ်တန်ပါတယ်အတန်ဆိုတာကိုကျွန်တော်တို့ syllables လို့ခေါ်တယ်နှစ်တန်ပါပြီဆိုတော့ဒီနှစ်တန်ကိုကျွန်တော်တို့အနေနဲ့အတန်ထွက်မှတ်မိအောင်ဘယ်လိုလုပ်မလဲဆိုရင်ခေါင်းထဲမှာစိတ်ကူးရင်ပုံဖော်ကြည့်လိုက်တာပေါ့နော်တယောက်နဲ့တယောက်ကစိတ်ကူးညံမတူတဲ့အတွက်ကြောင့်မလို့ကြိုက်တယ်လို့တွေ့အဓိကကိုမှတ်မိဖို့သင်္ကေတတစ်ခုဖြစ်ပြီးသားပဲပေါ့နော်အဲ့တော့ကျွန်တော်အနေနဲ့နှစ်တန်ကိုဘယ်လိုမျိုးတွက်မယ်ဆိုလို့ရှိရင် threat ဆိုတဲ့ဥစ္စာမြန်မာလိုဆိုရင်တော့ threat reggie ဆိုတာမျိုးတဲ့
တရက်နဲ့နီးရပေါ့နော်တရက်တီးလည်းမဟုတ်တရက်ရွက်လည်းမဟုတ်တရက်ပို့ပဲပြောမယ်ပေါ့နော်ဒါကတော့ကျွန်မအကောင့်ထဲမှာပုံဖော်တာလေးပေါ့နော်10ဆိုရင်ကလွယ်တာ number 10နဲ့အတူတူပဲပေါ့နော်မြန်မာလို့ဆိုရင်တော့10ပေါ့နော်ဒီကနှစ်ခုပေါင်းမယ်ဆိုတရက်10ပေါ့နော်မြန်မာလို့ဆိုရင်တော့ဒါမဲ့ကျွန်မရဲ့အကောင့်ထဲမှာ twist လုပ်လိုက်မယ် threaten နော်ဒီဟာလေးဆိုကျွန်မရုပ်တရက်ဆိုဒီစကလုံးမျိုးဆိုလို့ရှိရင်အတန်အတွက်ဒီလိုမျိုးဆိုဘလိုလေးဆိုပြီးစိတ်ကူးထဲမှာ picture လုပ်လိုက်တာဒါအတန်အတွက်ကိုမှတ်မိအောင်လုပ်တဲ့နည်းလေးပါကျွန်မအရင်တော့ဒီ technique လေးကိုအခြေခံပြုတဲ့ how to visualize and memorize difficult words ဆိုပြီးတော့ကျတော့ video လေးတည်တံတစ်ခုလုပ်ပေးထားတာရှိပါတယ်အဲ့ထဲမှာတော့ကျွန်မပို့ပြီးတော့ theory ပိုင်းလေးကိုရှင်းပြရင်းနဲ့ practice လုပ်လို့ရအောင်ကျွန်မ exercise လေးလည်းပါပါတယ်ဒါလေးကိုလည်းကြည့်ချင်ဒီမှာ link လေးပေးထားပါမယ်နောက်ထပ် mnemonic ဆိုတဲ့ memory strategy ကကျတော့သူကနည်းမျိုးမျိုးရှိတယ်ပေါ့နော်ဒီမှာကျတော့ကျွန်မကစကလုံးတစ်ကိုတည်ပြီးသားစကလုံးနဲ့ဆက်ပြီးတော့ကျတော့မှတ်မိအောင်လုပ်တဲ့နည်းကိုတစ်ချက်လောက်ပြပြပေးပါမယ်ခုန threaten ဆိုတဲ့စကလုံးကိုကျွန်တော်တို့အတန်ထွက်တတ်သွားပြီသူ့ရဲ့အတိတ်ပဲပါလဲဆိုလို့ရှိရင်ဒါတစ်ခုကို change ချောက်တာမျိုးခေါ်တာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့က visually ရဒီတပ်ပုံလေးရကျွန်တော်တို့ခေါင်းထဲမှာရှိနေမှာပေါ့နော်ကိုတည်ပြီးသားစကလုံးနဲ့ဆင်တဲ့ဥစ္စာနဲ့ကျွန်တော်တို့ဆက်မယ်ပြီးရင်သူ့ရဲ့အတိတ်ပဲကိုပါတစ်ခါတည်းဆက်လို့ရမယ်မျိုးကိုသုံးမယ်ပေါ့နော်ဥပမာthief ဆိုရင်ဒါတခိုးပေါ့နော်ကျွန်တော်သိပြီးသား the thief threatens the man တခိုးအချင်းချောင်းနေတဲ့ပုံစံမျိုးလေးကိုတွေ့လိုက်ပြီဆိုလို့ရှိရင်ဒီနေရာမှာအတန်အတွက်အရာဆိုရင်ရော thief နဲ့ threaten နဲ့ဆင်းနေဆိုတော့ဒါမျိုးလေးကိုပြန်ပြီး memory အနေနဲ့လုံနိုင်တယ်ဒါကျွန်မဆိုလိုတာဒါ threat ဖြစ်လို့ thief အနေနဲ့လုံရမယ်မဟုတ်ဘူးပေါ့နော်ကိုကြိုက်တဲ့ဥစ္စာနဲ့နှစ်ခုချိတ်ဆက်လို့ရတယ်ပေါ့နော်နောက်တစ်နည်းကကြာဆိုတော့ကျွန်တော်မှတ်မိချင်တဲ့ keyword က kidnap ဆိုတာပြန်ပေးဆွဲသည်ဆိုတဲ့ verb ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကbreakdown လုပ်ချင်တယ်ဆို kid ဆိုတာကလေးလေး nap လုပ်တယ်ဆိုတာမေ့ပြီးအိတ်နေတာဘယ်လိုမျိုး sleep နဲ့မတူ nap ကကြတော့တရေတမောအိတ်တာမျိုးနေခင်းနေပါလေဆို nap လုပ်တယ်ဆိုတာတရေတမောအိတ်တာမျိုးတွေကိုခေါ်တာအိတ်တော့အိတ်တာပဲပေါ့နော်အဲ့တော့ kid nap ဒီအားလေးကိုကျွန်တော်တို့ခေါင်းလေးထဲမှာမြင်သွားပြီဆိုဟုတ်ပြီစလုံးပေါင်းအဲ့လိုပေါင်းတာဟုတ်ပြီ kidnap ကအတိတ်ပဲနဲ့ကိုပြန်ပေးဆွဲတယ်ဆိုတာဘယ်လိုဆက်ဆက်မလဲဆိုထားပါတော့တခိုးတယောက်ကအိတ်နေတဲ့ကလေးလေးကိုပြန်ပေးဆွဲသွားတာမျိုးအဲ့ဒါမျိုးလေးကိုကောင်းတယ်မှာ picture လုပ်ပြီးပေါ်လိုက်kidnap ဒါဆိုလို့ရှိရင်ဒါပြန်ပေးဆွဲတဲ့သဘောပဲဆိုတာမျိုးပေါ့လို့လွတ်ဆက်ပေးတာဒါလေးကနောက်ထပ်မှန်နီးတစ်မျိုးပေါ့နော်စကလုံးတိုင်းတော့ကျွန်တော် break down လုပ်လို့မရဘူးပေါ့နော်ဒါပေမဲ့ကိုနီးကိုဟန်နဲ့ကိုအားရတယ်လို့ကြိုက်တယ်လို့မှတ်လို့ရတယ်ပေါ့နော်ဟဲ့ငါတခင်ယူကယူရတယ်ကွာအဲ့မှာယူကယူရတယ်ဆိုစကလုံးမဘလို့မှတ်မအောင်လို့မလို့ပြစမ်းကွာဒီမှာလေတော်တော်ညပတ်တဲ့ကောင်နောက်တနည်းပြောင်းမှတ်တယ်အဲ့ဒါယူကီနောက်ကျောပေးမှာငါနောက်ထပ်ရပလက်မှတ်လို့ရမှာတော်မင်းကောင်းနဲ့မင်းကြိုက်တာမှတ်တော့မှမမေးတော့ Third memory strategy က word formation လို့ဆိုစကားလုံးတစ်ခုကိုတိဆောက်တာကိုပြောတာအဲ့မှာ affix လို့ခေါ်တဲ့အဆက်တစ်ခုပေါ့နော်ရှိရစကားလုံးကို prefix ဆိုတဲ့အရှေ့ဆက်ပုတ်ထည့်သည်ဖြစ်ပါစေ suffix လို့ခေါ်တဲ့နောက်ဆက်ပုတ်ထည့်သည်ဖြစ်စေဒီသဘောတရားလေးတွေကိုနားလည်ထားပြီဆိုလို့ရှိရင်မှတ်ရတာလွယ်ကူမယ် affix တွေကိုကျွန်တော်တို့ root word လို့ခေါ်တယ် friend ဆိုတဲ့တငယ်ချင်းဆိုတဲ့စကားလုံးတစ်လုံးကိုကျွန်တော်တို့က prefix အနေနဲ့ဆိုလို့ရှိရင်ဥမာ unn ဆိုပြီးပြောလိုက်တယ်ဆိုဒီ unfriend ဆိုကျွန်တော်တို့ Facebook တွေမှာတွေ့ဘူးလေ unfriend လုပ်တဲ့ unfriend လို့ဆိုတငယ်ချင်းဖြစ်ကနေပြီးတော့ကြတော့ cut လုပ်တဲ့သဘောမျိုးပေါ့နော်ဒီပြုံ friend ကိုနောက်ကဘယ်လိုလေးလိုက်နိုင်တယ်လဲဆိုရင် friendly ဖော်ရွေတဲ့အဲ့သဘောတရားမျိုးပေါ့နော်အဲ့တော့ရှေ့ကဆက်တဲ့ပုဂ္ဂိုလ် prefix လို့ခေါ်တယ်နောက်ကဆက်တဲ့ပုဂ္ဂိုလ် suffix လို့ခေါ်တယ်ဒီမှာဆိုရင် missed dist full read able ဒီစကားလုံးလေးတွေမြင်ဖို့မှာပါဥမာအပြင်အောက်က root word တွေကိုကျွန်တော်တို့ကပေါင်းထည့်မဲ့ကြည့်မယ်ဆိုရင် use ဆိုတာအသုံးပြုသည်အဲ့တော့ misuse မှားပြီးအသုံးပြုတာကိုခေါ်တာ agree သဘောတူညီ disagree ငါသဘောမတူ play music ပါဖြစ်ဖြစ်တခုကို play လုပ်တာ replay ပြန်ရက်ပြီးဖွင့်တာမျိုးပေါ့နော် write ရေးတာ rewrite ပြန်ပြီးတော့ပြင်ဆင်ပြီးရေးတာအဲ့လိုမျိုးပဲ suffix တွေပါလိုက်နိုင်လို့ဆိုရင် accept လက်ခံသည် acceptable လက်ခံနိုင်တဲ့အနေအထားမျိုးရှိပါတယ် play ကစားသည် playful တော်တော်ကစားအစော့တန်တယ် use အသုံးပြုသည်ဒီပြင် useful agree သဘောတူညီ agreeable သဘောတူနိုင်တဲ့အနေအထားရှိတယ်ဒီရှေ့ဆက်တဲ့ prefix လေးတွေမှာသူ့ရဲ့သဘောတရားအဓိပ္ပာယ်လေးရှိတယ်ဥပမာ possible ဆိုဖြစ်နိုင်တော့ impossible ဆိုမဖြစ်နိုင်တော့ in ရဲ့သဘောက not ဆိုတဲ့အဓိပ္ပာယ်ရတယ်prefix case ကလုံးအဓိပ္ပာယ်လေးတွေရဲ့ suffix case ကလုံးအဓိပ္ပာယ်လေးတွေကိုကျွန်မတီးတန်ရှင်းပြပေးထားတဲ့ဗီဒီယိုလေးတွေရှိပါတယ်အချိန်ရရင်လည်းဝင်ကြည့်နိုင်ပါတယ်
Number 4 strategy နဲ့နေတာ context clue ကိုမသိတဲ့စကားလုံးတစ်လုံးဆိုလို့ရှိရင် dictionary တွေပါရှာလို့မရတဲ့အချိန်တွေမှာဆိုလို့ရှိရင်အဲ့သူဘေးပတ်ပတ်ဝယ်လဲမှာရှိတဲ့စကားလုံးတွေရဒါမှမဟုတ်အကြောင်းအရာစာကြောင်းလေးတွေကနေပြောကြတော့တဲလွန်စာယူပြောကြတော့ဒါဘာအဓိပ္ပာယ်လဲဆိုတာကိုမှန်းတဲ့နည်းလေးပေါ့နော်ဒီ articles လေးမှာတော့ကျွန်တော်တို့ manifesting ဒါမှမဟုတ် manifestation ဒီက manifest လုပ်တယ်ဆိုတာဘာလုပ်တယ်လဲဆိုတဲ့အဓိပ္ပာယ်လေးကိုကျွန်တော်တို့ဒီထဲမှာရှာဖွေမှာပေါ့နော်စာရေးသူတူအနေနဲ့ဒီလို manifesting ဆိုတဲ့အဓိကအကြောင်းအရာဖြစ်တဲ့စကားလုံးမျိုးကိုသုံးပြီဆိုလို့ရှိရင်တစ်ဖက်ကစာဖတ်တဲ့လူအနေနဲ့ဒီစကားလုံးကိုဒီကောင်းနဲ့သိမယ်မသိတဲ့လူလည်းပါရင်ပါမယ်အဲ့အတွက်ကြောင့်သူ့အနေနဲ့ကအနည်းဆုံးဖတ်တဲ့လူအချိန်လေးပြအောင်နားလည်နိုင်အောင်အမြဲ definition အမြဲတမ်းဖွင့်ရတယ်အဲ့ဒီစာပိုင်လေးမှာကျွန်မအကုန်လုံးကို run through တော့မသွားဘူးပေါ့နော်ဒီ manifest ဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုဖော်ဆောင်နိုင်မဲ့သဲလွန်စာပေးမဲ့အကြောင်းအရာလေးနေရာကိုကျွန်မပြပေးသွားမယ်ပေါ့နော်ဒီ manifesting ဆိုတာပျော်ရွှင်မှုအတွက်ကိုအဓိကတော့ချက်ပဲလားဒါမှမဟုတ်ရင်တသက်စိတ်ကူးရင်ဆက်ဆက်အတွေ့မျိုးပဲလားဒါတော့အဲ့တော့ manifest ကိုခုချိန်ထိကျွန်တော်မသိသေးဘူးအဲ့မှာဖတ်ကြည့်မယ်ဆိုလို့ရှိရင်ဒါ UK ကဘောတော့ lockdown ချနေတဲ့အချိန်မှာ Jennifer Doyle ဆိုတဲ့အမျိုးသမီးပေါ့နော်သူကဆရာမလည်းဖြစ်တယ်စင်ကယ်မသားလည်းဖြစ်တယ်ပေါ့နော်သူကစိတ်သက်ကြနေတဲ့အချိန်ဒီချိန်ဆိုလို့ရှိရင် pandemic နေထားရပါတယ်နဲ့ဆိုလူတွေစိတ်သက်ကြကြတယ်အဲ့တော့စိတ်သက်မှကြပြီဆိုတချို့အကြောင်းအရာမျိုးတွေကမကောင်းတဲ့အရာတွေကိုပဲ focus လုပ်တာများတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ဖတ်ကြည့်မယ်ဆိုလို့ရှိရင် Jennifer Doyle ဆိုတဲ့အမျိုးသမီးပေါ့နော် struggling to cope on my own and focusing only on the negatives of my lifeဒီစာကြောင်းလေးကိုဖတ်ကြည့်ခြင်းအဖြစ်ဆိုလို့ရှိရင်ဒါကျမတို့မကောင်းတဲ့အတွေ့တွေဆိုတဲ့ဥစ္စာဒီ manifesting နဲ့တခုခုဆက်ဆက်နေရဆိုတဲ့ဥစ္စာကိုကျမတို့တစ်ချက်သိသွားပြီပေါ့နော်ပြီးတော့သူတငယ်ချင်းတယောက်ကအကြံပြုတယ် manifesting ဆိုတာကိုရှာကြည့်ပါလားဆိုပြီးပြောတော့သူရှာကြည့်လိုက်တယ်အဲ့မှာ my energy totally shifted ငါ energy လုံးဝကိုပြောင်းသွားတာနောက်ထပ်သဲလွန်စာတစ်ခုပေးတဲ့အရာဘာလဲဆို I started thinking about what I wanted from life rather than what was wrong with itဒီ manifestation လုပ်တဲ့အကြောင်းအရာကိုသူရှာကြည့်လိုက်ခြင်းအပြင်ဘယ်လိုတွေးခေါ်လာလဲဆိုလို့ရှိရင်ဘွားမှာဘာတွေဖြစ်နေရလဲမသိဘူးဆိုပြီးတော့ negative ကြီးနဲ့အဆိုးမြင်နေဆိုတာတဲ့ဟာဘွားမှာငါဘာလိုချင်လဲဆိုတဲ့အတွေးမျိုးပြောင်းပြီးတွေးတတ်လာတယ်ဒါက manifestation ရဲ့အဓိက keyword ပဲဒီ manifestation လုပ်တဲ့ဆိုတာကိုဖြစ်ချင်တဲ့အရာကိုအရင်ဆုံးစိတ်ကူးရင်ပုံဖော်တယ်ပြီးလို့ရှိရင်အဲ့ဒါကို design မဲ့ action အနေနဲ့လည်းယူပြီးတော့ယုံကြည်မှုလည်းရှိရမယ်ပြီးရင်အဲ့ဒါကိုစူးစမ်းမှုလည်းရှိရမယ်တချို့ဆိုလို့ရှိရင် manifestation အများကြီးရှိရပေါ့နော်ဒါ expert တွေကတော့ပို့ပြီးတော့ explain လုပ်ပေးနိုင်တယ်ပေါ့နော်ဒီပြင်ဒုတိယစာပိုင်းမှာဆိုလို့ရှိရင် Google Trend မှာ manifestation လို့ရှာကြည့်ပြီးဆိုလို့ရှိရင်သူ့ကိုဘယ်လိုမျိုး describe လုပ်လဲဆိုလို့ရှိရင်ကိုယ့်ရဲ့ image တွေ account ထဲပေါ်တဲ့ lens တစ်ခုအနေနဲ့လည်းဒါဖော်ပြထားတယ်ပေါ့နော်အဲ့တော့ဒီခုပြသွားပြီးတဲ့ context clues အကြောင်းအရာလေးတွေနောက်ပြီး prefix suffix အကြောင်းအရာလေးနဲ့ပတ်သက်လို့လည်းကျွန်မ how to understand unfamiliar vocabulary ဆိုတဲ့ video တည်တံ့ lesson လေးလည်းလုပ်ပေးထားလေးရှိပါတယ် link လေးလည်းဒီမှာထည့်ပေးထားပါမယ် Number 5 memory strategy က word association စကားလုံးတစ်လုံးကနေပြီးတော့ကြတော့ဆက်နွယ်တဲ့အရာတွေကိုကိုယ်ပွားပြီးလေ့လာတဲ့နည်းပေါ့နော် antonym ဆိုတဲ့ဆန့်ကျင်ဘက်အဓိပ္ပာယ်သဘောပြတဲ့စကားလုံးရဲ့ synonym လို့ခေါ်တဲ့မူရင်းစကားလုံးရဲ့အဓိပ္ပာယ်ဆင်းနဲ့တူတယ်ဒါပေမဲ့အတန်တွက်ကွဲတယ်စလုံးလည်းကွဲတယ်အဲ့ဒါနှစ်ခုပြချင်တယ်ဥမာနဲ့တင်သားမယ်ဆိုလို့ရှိရင်မူရင်းစကားလုံးကကောင်းပါလေဆိုလို့ရှိရင် synonym ကအမျိုးသမီးပဲဒါပေမဲ့အသက်ကြီးတာလည်းကွာမယ်ပုံမှန်တဲ့လည်းကွာမယ်ဒါပေမဲ့အမျိုးသမီးပဲ antonym ဆိုတော့အမျိုးသားသူတည်တဲ့ opposite ကိုဖြစ်နေတာ clean တန်ရှင်းသောဆိုတဲ့စကားလုံးလေးကိုမူတည်ပြီးကြည့်မယ်ဆိုရင် antonym နဲ့ကဒီတန်ရှင်းသောရဲ့ opposite စလုံးကပါလေ dirty messy filthy ဒီစလုံးနဲ့ညပတ်တယ်ရှုပ်ပွားနေရပဲအဲ့လိုသဘောမျိုးစောင်းတာ clean နဲ့အဓိပ္ပာယ်တူတာကြပါလဲဆို immaculate spotless sterile တန်ရှင်းထားတယ်ပုတ်တက်ထားတယ်ပြောင်းလဲနေတယ်အဲ့လိုစကားလုံးမျိုးလေးပေါ့နော်ဒါဒီအကုန်လုံးကကျွန်တော်တို့ adjective ဖြစ်တဲ့အတွက်ကြောင့်သူနဲ့သဘောတဘာဝဆောင်တဲ့စကားလုံးကိုရွေးမယ်ဆိုရင် adjective ကလည်းတူရမယ်ပေါ့နော်synonym မျိုးရှာခြင်းလို့ရှင် dictionary မှာနောက်တစ်မျိုးကကျမတို့ thesaurus ဆိုတဲ့ function လေးမျိုးကိုရွေးလိုက်ရှာလို့ရတယ်ပေါ့နော်ဒီလို Cambridge dictionary တွေမှာဆိုလို့ရှင်ဒါပေမဲ့စကားလုံးတိုင်းစင်တိုင်းနေရာတိုင်းအစားထိုးလို့ရတဲ့အနေထားတော့မဟုတ်ဘူးပေါ့နော်တချို့နေရာမျိုးဆိုရင်တစ်မျိုးဖြစ်နေတတ်တာလေးရှိတယ်ဒါတွေကနောက်ပိုင်းလေ့ကျင့်တဲ့အခုကပို့ပြီးသိလာပါလိမ့်မယ်နောက်ဆုံး strategy လေးအနေနဲ့ semantic map လို့ခေါ်တဲ့ဒီဝါရပွားနည်းလေးကိုတစ်ချက်ပြချင်ပါတယ်အရင်တော့ကျွန်မ brainstorm နေပါလေလုပ်တယ်ဆိုလို့ရှိရင်လည်းဒီလိုမျိုးလေးကိုသုံးတယ်ပေါ့နော်စလုံးတစ်လုံးလေးကနေပြီးကြတော့သူနဲ့ဆက်ဆက်တဲ့စကားလုံးလေးတွေကိုပွားကြည့်တာမျိုးလေးပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဥမာ marriage လက်ထက်တယ်ဆိုလို့ရှိရင်ဘာတွေဖြစ်နိုင်လဲ wedding မင်္ဂလာဆောင်တို့
နောက်ပြီးသူတို့သမီးเนาะ bride groom ဒီမှာမှသူတို့သမီးနဲ့ဆက်ရဘာဖြစ်နေလဲဆိုရင်သူတို့သမီးအရန်တို့သူတို့သားနဲ့ဆက်တာဆိုလို့ရှိရင်သူတို့သားအရန်တို့သူနဲ့ဆက်တာလေးတို့ပွားသွားတာလေးပေါ့နော်ဒီလိုမျိုးတစ်လုံးနဲ့ကနေပွားပြီးလေ့လာရဲဆိုတဲ့အထက်နောက်ထပ်ကျွန်တော်တို့ vocabulary မျိုးစားရဖြစ်တဲ့ phrasal verb collocation တို့ဒါတွေကိုလည်းလေ့လာလို့ရတယ် phrasal verb ကကြတော့ she ends a verb တစ်လုံးကနေသူ့နောက်ကနေပြ preposition နဲ့လိုက်ပေးတာ hold on hold up နောက်ပြီး collocation ကကြတော့သူ့နောက်ကတွဲထားရှိတဲ့စကားစုလေးလိုက်ပေးတာပေါ့နော်ဥပမာ make a mess make trouble make money ဒါမျိုးဆိုလို့ရှိရင်ဒီ verb ကတွဲလေးရှိတဲ့စကားလုံးလေးပေါ့နော်ဒါ collocation နဲ့ phrasal verb ကကွာခြားချက်တွေပါဒါတွေကို online resource တွေမှာလည်းအတော်များများရိုက်ထည့်လို့ရှိရင်တွေ့ရနိုင်ပါတယ်တချို့လူတွေကမေးတယ်ပေါ့နော် vocabulary လေ့လာရဲဆိုလို့ရှိရင်ပေါ့နော်အင်္ဂလိပ်စာကျွမ်းတဲ့အဆင့်ထိရအောင်ပေါ့နော်ဘယ်နှလုံးလောက်လေ့လာရမလို့ဆိုကျွန်မအနေနဲ့ကျွန်မကိုယ့်ကိုလည်းမရေးတွက်ခဲ့တော့သိချမသိဘူးအဲ့ဒါကြောင့် website တစ်ခုကနေပြကြကျွန်တော်ထုတ်လုပ်ပေးထားတာကအလုံး300နဲ့600အတွင်းမှာဆိုလို့ရှိရင်ခီးသွားနိုင်တော့တဲ့အဆင့်ရှိရပေါ့နော်ထွင်စားရေးသားပိုင်းညာပြောတတ်ရရပေါ့နော်ပြီးလို့ရှိရင်အလုံး1000ကနေ3000အတွင်းဆိုလို့ရှိရင်တာမန်အင်္ဂလိပ်စာ conversation လေးကိုကောင်းကောင်းပြောနိုင်တယ်ကျွန်မအနေထားထင်တာတော့ pre intermediate ပုံစံကြော်လောက်ပေါ့နော် pre inter လောက်ပေါ့နော်အဲ့လိုမျိုးလောက်ပြောနိုင်လိမ့်မယ်ပြီးရင်6000နဲ့1000ဆိုလို့ရှိရင်တော့ဒါ advanced learner အဆင့်ရောက်ပြီလို့သူတို့ကပြောထားတယ်ပေါ့နော် advanced ဆိုရင်ဒါတော်တော်လေးကိုပြောနိုင်တဲ့အနေထားပေါ့နော်1000ကနေ1000ခွဲအတွင်းတို့1000ခွဲအထက်တွေတော့ရှိရဆိုလို့ရှိရင်တော့ဒါ native speaker တယောက်ပြောနိုင်တဲ့နှုန်းထားလောက်ကိုဖြစ်သွားပြီပေါ့နော်ကျွန်တော် learners တချို့ရမေးရပေါ့နော်ဒီ vocabulary app လေးနဲ့ပတ်သက်လို့ကောင်းကောင်းလေးရှိရင်ညွှန်ပေးပါပေါ့နော်ကျွန်တော်ဒါလေးတွေကတော့အသုံးဝင်တဲ့ app လေးပေါ့နော်များသောအားဖြင့် app တွေက limited ဖြစ်တယ်နောက်ပြီးပတ်သက်ပေးဝယ်ရတယ်များရယ်ဆိုတော့ကျွန်မကိုယ်နိုင်တဲ့တိတ်ပြီးအားပေးမဟုတ်ဘူးပေါ့နော်အဓိကကျွန်မ recommend လုပ်ပေးချင်တာကတော့စာအုပ်လေးတွေပေါ့နော် vocabulary နဲ့ပတ်သက်တဲ့စာအုပ်လေးဒါမှမဟုတ်ကိုကြိုက်တဲ့ articles တွေပါ online တွေမှာလည်း share ပေါ့နော်ဒါကိုအားရတာကိုလေ့လာလို့ရတယ်အဲ့တော့ကျွန်မအဓိက recommend ပေးချင်တာ English vocabulary organizer ဆိုပြီးတော့ topic 100ပါတဲ့ self study စာအုပ်ကလေးကိုကျွန်တော် recommend လုပ်ပေးချင်ပါတယ်ကျွန်တော် English စာမှာဆိုလို့ရှိရင် vocabulary ကတစ်လုံးနဲ့လေ့လာတာရှိရယ်ပြီး expression အနေနဲ့လေ့လာတာရှိရယ်နောက်တစ်ခုကကျတော့လိုမျိုး phrasal verb တွေပုံစံအနေနဲ့လေ့လာတာရှိရယ်အမျိုးမျိုးရှိရယ်ပေါ့နော်အဲ့တော့ဒီဟာလေးကဘာကောင်းလဲဆိုလို့ရှိရင် example လေးတွေလည်းပါတယ်ဘယ်လိုသုံးရလဲဆိုတဲ့ဥစ္စာလေးပါပေါ့နော်စာကြောင်းလေးထဲမှာထည့်ရေးပြသွားတဲ့အတွက်ကြောင့်မလို့ပေါ့နော်မစိုးပေါ့နော် self study လုပ်မယ်ဆိုလို့ရှိရင်တကန်နဲ့ကိုလေ့လာသွားလို့ရတယ်တကူအားနေတာပါလဲဆိုမြန်မာလိုတော့မပါဘူးပေါ့နော်ဒါကတော့ dictionary ကြီးနေလဲကျွန်မပြောပြထားတဲ့အတွက်လေ့လာနိုင်ပါတယ်ဒါမှမဟုတ်ကျွန်တော် context clue ဆိုပြီးပေးတဲ့ထဲကနေပြီးဒီနေ့လေ့လာနိုင်တယ်ပေါ့နော်ဒီအပြင်တခြားဒီအရာတွေကတော့ vocabulary အသုံးဝင်တဲ့စာအုပ်တွေပါအမျိုးမျိုးရှိပါတယ်အားရတဲ့လို့ကိုကြိုက်တဲ့ဥစ္စာကိုလေ့လာနိုင်ပါတယ်Alright, vocabulary lesson လေးရတယ်လောက်ပါပဲကျွန်မ channel ကိုခုမှစကြည့်တဲ့ learners အသစ်တွေတက်ကကျွန်မဒီမှာ basic English grammar ဆိုပြီး series လိုက်လဲ channel မှာရှိပါတယ်ကိုအားရတဲ့လို့ဝင်ပြီးတော့လဲလေ့လာနိုင်ပါတယ်ဒီ lesson လေးရတယ်လောက်ပါပဲကျွန်မ channel ကို support လုပ်ပေးခြင်းနဲ့ဆိုလို့ရှိရင် like button လေးနှိပ်ပြီးတော့ subscribe လုပ်ပေးနိုင်ပါတယ် Thank you so much for watching and I will see you in the next video. Bye bye.